အားလုံးပဲမင်္ဂလာပါဒီနေ့ကြောပြပေးသွားမယ့် study design က case control study design အကြောင်းဖြစ်ပါတယ် case control study design မှာဆိုရင်အများသိကြတဲ့အတိုင်းပဲဒီ study design က retrospective နောက်ကိုပြန်ကြည့်တဲ့ study design အမျိုးအစားဖြစ်တယ်သူစတဲ့point မှာ case ရှိမယ် control ရှိမယ် case မှာယောဂရှိတဲ့လူတွေ control မှာယောဂမရှိတဲ့လူတွေဥပမာအပြင်ဆိုရင် lens ကင်ဆာရှိတဲ့လူတွေက case ဖြစ်မယ် lens ကင်ဆာမဖြစ်တဲ့လူတွေမရှိတဲ့လူတွေက control ဖြစ်မယ်ဒီ case ကို control ဟောကကျွန်တော်တို့ exposure ဟောကြည့်တွေ့တဲ့ပတ်ဝန်းကျင်လာတဲ့ပတ်ဝန်းကျင်တွေ့တဲ့ data အနေဖြစ်တယ် case control ရဲ့ study design အရဒီ case မှာ control မှာအရင်တော့က exposure ရှိခဲ့တလားဆိုတော့ဆိုပြန်ပြီးတော့နောက်ပြန်ကြည့်တဲ့ design ဖြစ်တယ်ဥပမာဆိုရင် lens ကင်ဆာသမားဒီမှာအရင်တော့ကဆီလီတောက်ခဲ့တဲ့အမူအကျင့်ရှိခဲ့သလားမရှိခဲ့ဘူးလား lens ကင်ဆာမရှိတဲ့သူတွေမှာရောဆီလီတောက်တဲ့အမူအကျင့်ရှိခဲ့သလားမရှိခဲ့ဘူးလားဆိုတော့ဆိုပြန်ပြီးတော့နောက်ပြန်ကြည့်ပြီးတော့လေ့လာတဲ့ study design အမျိုးအစားဖြစ်တယ်case study case control study design အများအပြားတော့၃မျိုးတွေ့ရလေတွေ့ရတာရှိတယ်အဲပထမတစ်ခုဆိုရင် unmatched case control ဥပမာဆိုရင် case တွေမှာရှိတဲ့ characteristic တွေဥပမာဆိုရင် number လဲ case number လဲဖြစ်နိုင်တယ်နောက် case number ဆိုတာယောဂဖြစ်တဲ့လူအရေးအတွက်အပြင်match တောက်တာလည်းဖြစ်နိုင်လို့နောက်တစ်ခုကသူ့ရဲ့ characteristic age အသက်ဆိုရင်လည်းဘယ်အုပ်စုကနေဘယ်အုပ်စု sex ဂျာမာဆိုရင်လည်းဂျာဆိုရင်လည်းဂျာမာဆိုရင်လည်းမနောက် area ဆိုရင်လည်းသူ့ရဲ့ same area ဒီ area တွေသူ့ရဲ့ characteristic တွေကို match မလုပ်ခင်းတဲ့ဒီတိုင်း compare လုပ်တဲ့နောက်ကို retrospective ပြန်ကြည့်တဲ့ study မျိုးဆိုရင် unmatched case control study လို့သုံးတယ်။နောက်တစ်ခုက match case control အများအပြားတွေ့ရလိတွေ့ရတာရှိတဲ့ study case control study design ဖြစ်တယ်။ match case control မှာဆိုရင်တော့ကျွန်တော်တို့ age တွေ sex တွေ education level တွေကို match လုပ်တာဖြစ်နိုင်တယ်လို့ဒီ case တွေရဲ့အရေးအတွက်နဲ့control တွေရဲ့သူ့ကို control compare လုပ်မဲ့ control group ရဲ့အရေးအတွက်တွေကို match လုပ်ပြီးတော့လုပ်တဲ့ match လုပ်ထားတဲ့ study design အမျိုးအစားတွေကို match case control လို့ခေါ်တယ်ပေါ့နောက်တစ်ခုကတော့ nested case control သူကတော့ cohort လေ့လာနေတဲ့အုပ်စုတစုစဉ်းစားမပြတ်လေ့လာနေတဲ့အုပ်စုတစုတွေမှာယောဂတစ်ခုရှိတယ်ဆိုရင်အဲ့ဒီယောဂအနေပါနောက်ဆက်တွဲပြန်ပြီးတော့ cohort state cohort လုပ်နေတဲ့လေးစောင့်ကြည့်နေတဲ့ကျွန်တော်တို့ population ကနေပြီးတော့ပြန်ပြီးတော့ case control study ပြန်လုပ်တဲ့ study design မျိုးစားကိုကျွန်တော်တို့ next step case control လို့ခေါ်တဲ့အများသောအားဖြင့်ဒီ၃မျိုးတွေ့ရလိတွေ့ရတာရှိပါတယ် case control study design မှာဆိုရင် study ရဲ့အသက်က control မှာရှိတယ်လို့များသောအားဖြင့်ယူဆကြတယ် case တွေကို control တွေကဘယ်လောက်ထိ comparative နိုင်ရှင်လို့ရနိုင်တယ်လဲဥပမာဆိုရင် case နဲ့ control မှာဆိုရင်ဘယ်လောက်ထိ case control တွေက case တွေကို represent လုပ်လဲပေါ့ဥပမာဆိုရင် case ကတက်30 group ကိုကြည့်ထားတယ်
control มาจารย์เราจะเราแต่ช็อปเซครูยืดหาเลยส่วนจารย์เราท่าลงว่าคงไปไม่เพียบถ้าส่วนจารย์เราดี exposure จากดีโยกาพิธามุกไปเนี่ยแต่ก็เลยลาบีโร่ดี disease กูลาบีโร่ effect ลาบีโร่พินัยเนี่ยบอกเนาะแต่มาคงไปไม่เพียบ representative ไม่เพียบส่วนเลยท่า control ยืดเนี่ยมาอย่างยืดจีเลยจารย์เรา case control study มา control ยဒီယောဂမဖြစ်တဲ့လူ disease ဖြစ်တဲ့လူတွေကိုနှိုင်းယှဉ်မဲ့ control group တွေက disease ဖြစ်တဲ့လူတွေ participant အနေနဲ့ဟိုပါပေါ့ဟိုကျွတ်ဆွတူနေလေကောင်းနေပဲပေါ့အဲ exposure ရှိခြင်းမရှိခြင်းယောဂမရှိယောအဲယောဂရှိခြင်းမရှိခြင်းကလွဲပြီးတော့ကြံတဲ့ factor တွေအားလုံးက represent ဖြစ်နေလေကောင်းနေပေါ့နော်အဲဒါ control ရဲ့ quality အရေးကြီးတယ်နောက်တစ်ခုက control တွေကဒီယောဂဖြစ်တဲ့လူတွေနဲ့ risk ရတာချင်းတူညီရမယ်ဥပမာဆိုရင်စက်ယုံတေယုံနားကလူတွေစက်ယုံနားမှာနေလို့မဟုတ်ကြောက်စက်ယုံရဲ့ဒီ smoke exposure ကြောင့်မလို့သူတို့ lung disease တွေဖြစ်ကြတာလားဆိုတဲ့ study မျိုးဆိုရင်ဒီ study area မှာရှိတဲ့ control တွေကဒီစက်ယုံနားလူတွေမဟုတ်တဲ့လူတွေရွေးမယ်ဆိုလို့ရှိရင်ဒါလုံးဝအဖြေရမှားသွားနိုင်တယ်သူရဲ့exposure နော် risk ရတဲ့ပမာဏတူရမယ် death disease နဲ့ဒီ control ရမယ်ဆိုရင်ဒါလည်း control ရဲ့ quality ဒီကိုဒီ risk တူညီရမယ်ပေါ့နော် control ရေးတဲ့အာမှာဒီဥစ္စာလည်းအရေးကြီးပါတယ်အယောဂခုနကပြောခဲ့တဲ့လိုမျိုးပဲဒီယောဂဖြစ်တာမတူညီတာပါလွှဲပြီးတော့ကြံတဲ့ဖက်တာတွေအားလုံးတူညီလေးကောင်းလေးပဲ control မှာဆိုရင်မှာ age သက်30အရွယ်30နဲ့40အရွယ်လူရွေးထားရဆိုရင် control ကလည်း30နဲ့40အရွယ်နောက်ကြာရွေးထားရဆိုရင်ကြာမရွေးထားရဆိုရင်လည်းမအဲဒီလို control နဲ့ case နဲ့ကလုံးဝဟိုဖက်တာအားလုံးထပ်တူကြနေရဆိုရင်ဒါ quality ဒီ study တွေမှာဒါကောင်းနေပေါ့နော် control ရေးတဲ့ဥစ္စာကောင်းနေဆိုရင်ဒါကိုယ့်ရဲ့အဖြေရလဲအဲပို့ပြီးတော့တည်ကြမယ်နောက်တစ်ခုကအာ control တွေက case တဲ့ပို့တင်နေပေါ့နော်ပို့တင်နေဆိုတာအာအနေဆုံးမှာ case တယောက် control တယောက်အနေဆုံးဖြစ်တင်နေပို့နိုင်လေပို့ပြီးတော့ကောင်းနေပေါ့နော်တူညီတဲ့ဥစ္စာပြရညာသွားပြင်ဆိုရင်တော့ one case ကို full control လောက်နေဖို့ control လောက်နဲ့နှိုင်းရှင်ပြီးတော့ပြောနိုင်ပြောနိုင်ကောင်းတယ်ပေါ့နော်အဲ့ဒါကကျွန်တော်တို့ credibility သူ့ရဲ့ result ဒီသူ့ရဲ့တနာရဲ့အဖြေကို credit ပေးနိုင်တော့တဲ့ပမာဏပေါ့နော်ဒီ user one case ကို control ကအနည်းဆုံးတရောင်နဲ့ compare လုပ်တင်တယ် case control study design နေမှာခုနကအရင်ပြောခဲ့သလို cross section တွေလိုမျိုး question နှစ်ခုမမေဘူး size of the problem ကိုပြတော့ဘာဖြစ်လို့ဆိုတော့သူကစပြီးတော့ study point မှာပဲကကျွန်တော်တို့အောက်ခန်းကထွက်နေပြီလားအဲ့ဒါဆိုကျွန်တော်တို့ prevalence score incident score ကိုဒီမှာပြောလို့မရဘူးအောက်တော့ကျွန်တော်တို့စတဲ့ point ကကိုက case ကနေစတယ်ပြီးကံမှာ exposure ကိုပြန်ပြီးတော့ကြည့်တယ်design ဥစားဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာဆိုရင်တော့ case control study design တွေမှာများသောအားဖြင့်မိတဲ့မိခွင်းကဒီ causality ပေါ့ cause နဲ့ effect ကိုပဲများသောအားဖြင့်ပြောတယ်သူနှစ်ခု association ရှိသလား okay is there any association smoking နဲ့ lung cancer lung cancer နဲ့ဒီ smoking နဲ့ association ရှိသလားအောင်လဲတို့တို့ပင်လယ်သားရေစားတာတွေနဲ့ဒီ gastritis တွေ now gastric stomach cancer တွေနဲ့ association ရှိလားဒါဓာမျိုးတွေပေါ့နော် association ရှိလားမရှိလားဆိုတော့အပိုင်းတွေကိုအဓိကအဲ့ဒီကိုအဓိကမေးတယ် scenario အနေနဲ့တစ်ခုအနေနဲ့ကျွန်တော်ပြောပြရမယ်ဆိုလို့ရှိရင်အမှ case control study တစ်ခုမှာlung cancer ဖြစ်တဲ့အယောက်50ကိုလေ့လာတယ်အဲ့ငါအဲ့ lung cancer ဖြစ်တဲ့disease
ဖြစ်နေတဲ့ဒီ patient 50ကို convey လုပ်ခွင့်ရအတွက်အဲ့ patient နဲ့အလားတန်တူတဲ့ရောက်200ပေါ့လမ်းကင်းစာမဖြစ်တဲ့အဲ့ data ကအဲ့အသက်အုပ်စုရင်းတူနေတူမဲ့အဲ့အသက်အုပ်စုရင်းတူမဲ့နောက်ဟို age group လည်းတူမဲ့ရောက်200ကိုလေ့လာတယ်အဲ့မှာလမ်းကင်းစာဖြစ်တဲ့ရောက်50 45ယောက်ကစေလီတောက်တဲ့ history ရှိတယ်နောက်ကဒီကင်ဆာမဖြစ်တဲ့လူပေါ့လမ်းကင်ဆာကိုကွန်ဘဲလုပ်မဲ့နိုင်ရှင်မဲ့ကင်ဆာမဖြစ်တဲ့လူတွေမှာရောက်နေရမှာ60%ကဆေးလီတောက်တယ်ဆိုပါဆိုအဲ့ဒါဆိုရင်ကျွန်တော်တို့ဒီ case control study ကဘာအတွက်လုပ်ရလဲဒီဥစ္စာ association ရှိလားမရှိလားလမ်းကင်ဆာနဲ့ smoking ဆိုတော့ case control study မှာခုနကတော့ပြောခဲ့သလိုကျွန်တော်တို့ disease case day no disease control rate ဒီ 2x2 day ပဲမှာကျွန်တော်တို့ disease ဖြစ်တဲ့လူတွေမှာ expose non expose ဘယ်လောက်ရှိလဲမရှိဘူးလေနော်ဒါကိုကြည့်ရအောင်နောက် no disease ဒီ control rate မှာရော expose ဘယ်လောက်ရှိလဲမရှိလဲဆိုတော့ retrospective ပြန်ကြည့်တယ်ပေါ့အားကျွန်တော်တို့ case control မှာအဓိကအပြင်တော့ odds ratio အတွက်တယ် odds ဆိုကြတော့ကျွန်တော်တို့ case တွေရဲ့ odds နဲ့control ရဲ့ exposure odd ratio chart ဒါ odd ratio ပဲเนาะ case ရဲ့ odd ကိုဘယ်လိုတွက်မလဲ age ရဲ့ odd မှာဆိုရင်ကျွန်တော် disease မှာ expose ဖြစ်တဲ့ a ရှိတယ် not expose ဖြစ်တဲ့ c ရှိတယ်အဲ a ဘိုင်း duplex c ပေါ့เนาะဒီ expose ဖြစ်တဲ့ disease တွေက expose ဖြစ်တဲ့အဲလူကိုကျွန်တော်တို့disease ဖြစ်တဲ့အထက်ကအဲ non expose ဖြစ်တဲ့ non expose ဖြစ်တဲ့ c ကိုတီးပြီးတော့ disease ဖြစ်တဲ့လူအရေးတွေနဲ့စဒါ case ရဲ့ odd ရမှာပေါ့နော် case ရဲ့ odd ဆိုရင်ကျွန်တော် a by a + c divided by c by a + c ကျွန်တော်တင်ချာနည်းအရဆိုရင် mathematical နည်းအရဆိုကျွန်တော် a + c a + c ကိုကျွန်တော်ဘောင်းပြန်လှန်အစားကိုအမြောက်ပြန်လို့တော့ဘောင်းပြန်ပြန်လိုက်တော့ a + c a + c ကိုပြန်ချေလိုက်ရင်ကျန်တာက a by c နောက်တော့နောက်တစ်ခုကကျွန်တော်ဒီမှာတော့ရေးမှာတော့ control ရဲ့ exposure ပေါ့နော် control ရဲ့ exposure ဆိုရင် b by b plus d ကို d by d plus d နဲ့ပြန်စားမယ်ဒီ control group ထဲမှာ expose ဖြစ်တဲ့လူရဲ့ odd နဲ့ကျွန်တော်တို့အဲ control group ထဲမှာ non expose တွေရဲ့ odd ကိုချိုးချတယ်အမှန်ဆိုရင် b plus d b plus d ကိုချိန်လိုက်ရင် d by d ရတယ် odd ratio ကိုပြန်ပြီးတော့ဒီ case ရဲ့ odd နဲ့control ရဲ့ odd ကိုပြန်ပြီးတော့အချိုးချလိုက်တဲ့အခါမှာ AD by BC ပေါ့ကျွန်တော်တို့ cross ပျောက်တလို့မျိုးပြန်ရတာပေါ့ AD by BC ဆိုတော့ခုနကတော့ပြီးတဲ့ case scenario မှာပြီးတဲ့ခဏန်းတွေကိုထည့်ကြည့်တယ်ကျွန်တော်အယောက်50မှာ45ယောက်ဆေးလေးတောက်တယ်အယောက်100မှာ60ဆေးလေးတောက်တယ်ဒါဆိုကျွန်တော်တို့ case control study design ရဒီနှစ်ခု association ရှိသလားလမ်းကင်ဆာနဲ့ smoking နဲ့association ရှိလားကျွန်တော်ခုနကပြောတဲ့အတိုင်းဒီ case ဒီဟာပေါ့ case ရဲ့ on နဲ့ control ရဲ့ all ကိုအချိုးချတဲ့ပုံသေးနည်းရနေပြီးတော့ AD by BC ကိုတွက်ထုတ်မယ်အဲ့ကျွန်တော်တို့တွက်ထုတ်လိုက်တဲ့အခါမှာ27ရတယ်ဒီ27ကိုဘယ်လို interpret လုပ်မယ်ဆိုတော့ smoking people တွေပေါ့နော်ဆေးလေးတောက်တဲ့လူတွေမှာလမ်းကင်ဆာဖြစ်ပေါ်ရတဲ့ဆေးလေးမတောက်တဲ့အဲလမ်းဆေးလမ်းကင်းစာမဖြစ်တဲ့လူတွေပါလမ်းကင်းစာမဖြစ်ဆေးလိမတောက်တဲ့လူတွေထက်နော်27ဆပို့ပြီးတော့ဟိုပါပေါ့လမ်းကင်းစာဖြစ်ဖို့ရ chance ပို့ပြီးတော့ညားတယ်ဆေးလိတောက်တဲ့လူတွေကဆေးလိမတောက်တဲ့လူတွေထက်လမ်းကင်းစာဖြစ်ဖို့ရအတွက်27ဆပို့ပြီးတော့ညားတယ်ဆိုတဲ့အဖြစ်ရတယ်ပေါ့နော်ဒါကျွန်တော်တို့ဒီ case control study မှာဟိုလား all ratio တွက်တဲ့ဒါassumption ပေါ့နော်။ now all ratio တွေကြာလာပြီဆိုရင်ကျွန်တော်တို့ဒီ all ratio တွေ case နဲ့ control ဘလို comparison လုပ်လဲ။တကယ်လို့ all ratio တွေတွက်ထုတ်လိုက်တဲ့အခါမှာခုနကတော့27ရတယ်။27ရတယ်ဆိုကျွန်တော်ဒီဘက်မှာပေါ့နော်။ one tab ပို့ပြီးတော့များတယ်။များတယ်ဆိုဒီ user က exposure က risk factor ဖြစ်တယ်။တကယ်လို့ညီရဲဆိုရင်ဒီ all ratio ကညီတယ်ဆိုလိုတဲ့ဘောကတော့ case ရဲ့ on နဲ့ control ရဲ့ on နဲ့က
มีเลยส่วนถ้า exposure ก็ risk better ไม่ผิดผู้แล้วตัวมีก็จะรู้ case เนี่ย on เนี่ยที่ control เนี่ย on เนี่ยว่าผิดได้คำว่าจะรู้ที่ติดเอาเงินไว้เลยส่วนถ้าส่วนถ้าจะรู้พยองไม่ผิดไปถ้า protective factor ว่าคนเราเราดูจริงสิ่งที่เราได้อุตส่าห์จะเกิดอุตส่าห์วันเอาเงินเกี่ยมไปส่วนผู้เสียสิ่งที่เราเช่นจะมุ่งแต่แรงเงินสั่งบูมจุดแต่ดาวอะไรส่วนในทางมุ่งเพื่อแต่ดาวเมียแต่ยังมุ่งสิแล้วเป็นตัวจันทร์รู้exercise productive exercise ลงเด็กข้ามาจันทร์รู้จะมาที PMI นี่จะอะไรส่วนทางมุ่งส่วนที่มุ่งที่ไหนเนาะแต่ all ratio เนี่ย all ratio ก็จันทร์รู้ case ที case all ที่ control ย์ออร์ดกู origin ตัวชาร์เลยคำว่าวันเดนเฮเร่สูตรเสียงที่เฟดาก็ approved เฟดาพี่นัย risk เฟดาเป็นพยองเนาะถ้าจะมาอยู่ตรงปุ่มเท่ากูอยู่เลยส่วนนี้เท่าแค่ risk control study มาส่วนเล็กจันทร์รู้เอาเนื้อเฉลี่ยน้องผู้ใหญ่อ่านจะได้ชี้เลยว่าเขาในเชิงการบ้านเลยสกีสคอนโทรลิกาที่เคสการนี้พี่เราน้องกูเปลี่ยนจีราพี่เดียวจะจำรู้ที่เรดเดซิสต์เรดเดซิสต์เกนซาร์รู้เนาะเอสเอลีรู้ซิสเต็มเมดูเบเรดเมดดีที่ออโตอิมมูนเดซิสต์รู้ทางรู้ดีมากเลยชาวบ้านเรดเดซิสต์มาส่วนชาวบ้านเอาคำนี้มาส่วนถ้าดีแล้วผู้พี่เราดีแล้วปูมีรู้ต้องเด็ดอารมณ์โยกันด้วยต้องปูมีรู้ต้องเด็ดมาเยอะเอาแต่เกลือตาดีเรดเดซิสต์มาครอสเซชันเนี่ยลงมาสูงสุดยังท่าสปอคลิชันส่วนใหญ่รู้ระวังเจ้ารู้สูงสุดยังนี่ชาวพยาเดส่วนใหญ่ที่สปอคลิชันนี่สั่นเป็นไซส์ใหญ่ด้วยที่มาส่วนยังเคสคอนโทรลมาที่เคสคอนโทรลสเตรทดีไซน์ยาส่วนสั่นเป็นไซส์ใหญ่ไม่รู้red disease တွေမှာသူတွေ ਨੇ compare လုပ်မယ် control group တွေ ਨੇ ပြန်ပြီးတော့အဲ့ area မှာပြန်လုပ်တော့ရတယ်။နောက်ဟို secondary data လဲအားကောင်းတယ်ဆိုတော့ outcome တွေမှာဆိုရင်လဲဒါ case control study ကလုပ်ရတာတွေ့တယ်။နောက်ဒီ study design မှာဆိုရင်ဒီ induction period လောင်းဖြစ်တဲ့ဥစ္စာတွေကိုလဲလေလာလို့ရတယ်ယောဂပြူအင်း exposure ထိပ်ပြီးတော့အဲယောဟိုပါပေါ့ disease outcome ဖြစ်လာတဲ့အချိန်ဟာရှည်နေခဲ့ရင်လေဒီအဲဒီ study design နဲ့လို့အဆင်ပြေပါအဆင်ပြေတယ်ဥပမာဆိုရင်ကျွန်တော်တို့အဲ cohort ဟိုမျိုး study design မှာဆိုရင်ကျွန်တော်တို့တကယ်လို့ဒါဒီ exposure ထိတဲ့အချိန်နဲ့ disease ဆပြီးတော့ဖြစ်တဲ့အချိန်เนี่ยဒီအရှည်ကြီးဆိုရင် cohort study designมัน230ลองส่องကြည့်ရမယ်ဆိုတဲ့ဥစ္စာမျိုးဘယ်လိုမှမဖြစ်နိုင်ဘူးအဲအဲ့လိုမျိုးဆိုရင်ကျွန်တော်တို့ case control study နဲ့လုပ်မယ်ဆိုရင်အဆင်ပြေတယ်ဒါကအချိန်ဘယ်လောက်ရှိကြာ exposure ဘယ်လောက်ပဲရှိခဲ့ပြီးဖြစ်စေမရှိခဲ့ပြီးဖြစ်စေဒါပြန်ပြီးတော့ကြည့်လို့ရတယ်ဆိုတဲ့အနေအထားပေါ့နော်ဒါ case control ရဲ့အားသာချက်ပေါ့နောက်တစ်ခုကအin expensive ပေါ့တနည်းအားဖြင့်ဆိုရင်လည်းဒီ k cross section နဲ့တကယ်လို့ဒါ cross section နဲ့လုပ်မယ်ဆိုရင် large population sample size လုပ်မယ်ဆိုရင် data coordinating ဒါလည်းဟို case control တက်ပို့ပြီးတော့ကုန်ကျစရိတ်ပို့ပြီးတော့များနိုင်တယ်တကယ်လို့ cohort ဆိုရင်လည်းနှစ်အကြာကြီး data လေ့လာရတာဖြစ်တဲ့အတွက်ကြောင့်မလို့ cohort ဆိုရင်လည်းဒီ case control မှာဆိုရင်တော့အဲ့လောက်ကုန်ကျစရိတ်မများဘူးသူတို့နဲ့ဆိုင်နောက်သူ့ရဲ့အားနည်းချက်ကဘာလဲဆိုတော့ကျွန်တော်တို့ဒီချာကျွန်တော်တို့ match မလုပ်နိုင်ဘူးဆိုရင်ဒီ case နဲ့ control ခုနကပြောတဲ့ control ကို case နဲ့အလားတန်တူအောင်ဒီ match မလုပ်နိုင်ဘူးဆိုရင်သူက bias အရင်များတယ်။နောက် control ဒီကတော့ခုနကပြောတဲ့ case control study ရဲ့အသက်က control ရွေးတဲ့ဥစားပဲ။အဲဒီ control ရွေးတဲ့အပိုင်းမှာ sampling မှာလည်းဒီ sampling ဒီ sample သူ့ရဲ့ control ရဲ့ sample ရွေးတဲ့အပိုင်းမှာလည်းဒါ sampling biasရှိနိုင်တယ်လို့နောက်တစ်ခုကခုနကပြောတဲ့ match မလုပ်နိုင်ဘူးမို့ကြောင့်မာသူ့ရဲ့ age တွေ sex တွေပေါ့နော်သူ့ရဲ့ဟို compounding factor တွေပေါ်လာနိုင်တာပေါ့အဲ compounding factor compounding bias တွေလည်း
ရှိနိုင်တယ်များတယ်ပေါ့နော်နောက်တစ်ခုက recovery ကသူကဘက်ပြန်ပြီးတော့မေးရတယ်မေးခွန်းထွက်ကြအောင်လုံခဲ့တဲ့တစ်နှစ်ကျော်နှစ်နှစ်ကျော်တော့တော့ခဲ့ဘူးလားမတော့ခဲ့ဒါဒီပြန်ပြီးရတယ် recovery ပေါ့ information bias ရဲ့အစိမ့်ဒီမှာဖြစ်တဲ့ recovery bias တက်နိုင်တယ်တော်တော်ကိုအများကြီးတက်နိုင်တယ်ပေါ့နော်တောင်းဆိုသူကသူ့ရဲ့သဘောရောပေါ့ကွာနောက်ပြန် history ကိုပြန်မေးတာအတွက်ဖြစ်တဲ့အတွက်ကြောင့်မလို့ recovery bias ဖြစ်နိုင်တယ်ဖြစ်ဖို့ရ chance များတယ်နောက်တစ်ခုကတော့ဟို cross section နဲ့ဆိုလို့ရှိရင်ဟို multiple outcome ကိုဦးတည်လို့ရတယ်ကျွန်တော်ဟို cross section study design တော့ပြောခဲ့တယ်လို့မျိုးပဲသူက prevalence ကိုprevalence rate ratio ကိုတွက်တော့ဖြစ်တဲ့အတွက်ကြောင့်မလို့one study အတွက်မှာ cross section နဲ့တွက်မှာဒီအောက်ခံ3 4ခုเนาะအဲ့လိုထားနိုင်တယ်ဒီမှာဆိုရင်တော့ကျွန်တော်တို့ကအဲ case control မှာဆိုရင်တော့အောက်ခံ main အောက်ခံတစ်ခုပဲကျွန်တော်တို့တိုင်းတာတယ်အဲ့ main အောက်ခံနဲ့ဒီ control group ကိုရွေးချယ်တာဖြစ်တဲ့အတွက်ကြောင့်မလို့ single အောက်ခံကိုပဲကျွန်တော်တို့လေ့လာလို့ရတယ်ဒါကတော့ဒီ case control study ရဲ့အားနည်းချက်တွေဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့ဒီတစ်ပတ်ကတော့အဲ case control study design အကြောင်းဟောပေါ့အကြံဉာဏ်အပြင်ပြောတာပေါ့နော်နောက်ပတ်ဒီမှာဆိုရင်လည်းအဲကျွန်တော်ဒီ cohort နဲ့ပတ်သက်တဲ့ဥစ္စာကိုအဲအကြံဉာဏ်ဒီပြောပြပေးသွားမှာဖြစ်ပါတယ်နောက်ပိုင်းဒီမှာဆိုရင်တော့ဒီ study design နေနဲ့သူ့ရဲ့အဲ paper တွေပေါ့နော်သူ့ရဲ့ paper တွေမှာဘယ်လိုမျိုးကျွန်တော်တို့အဲသူ့ရဲ့ paper တွေstudy paper တွေရဲ့ quality ကိုဘယ်လိုဆုံးဖြတ်လဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဆက်ပြီးပြောပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ channel ကိုဆောင်းဆက်လက်ဆောင်းကြည့်ပြရအတွက်အဲညွှန်ဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျ